Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page က page logistic ဖြစ်နေပါတယ် boost university ဖြစ်နေပါတယ်ဒီ boost university ရဲ့ boost post ဖြစ်အောင်ဘယ်လိုပြင်ရမလဲဆိုမှနီးစနစ်ကျမှန်ကဘယ်လိုလုပ်ရမလဲဆိုမှဒီ video မှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်တချို့ကျတော့ရှိရများသောအားဖြင့်လူတွေကြတော့ဒီ boost university ဖြစ်တဲ့တို့တစ်ချက်နေပြီးမှဒီမှာ CTT နေပြီးမှပေါ့နော်အမားလေးတွေဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးမယ်တချို့ page ဆိုရင် permanently registered ဖြစ်တော့ခဲ့မှာပြီးလို့ရှိရင်ဒီဘက်မှာ request review ပေါ်လို့ရှိရင်ဒီ request review 10နေမှာ request review တော့ပြီးတင်လိုက်တယ်အဲ့ဒီမှာတင်လိုက်မယ်ဆိုရင်ဒီနောက်မှာ review ပေါ်မှာ review ကြမှာသူတို့ page က permanently registered ဖြစ်တော့ခဲ့တယ် finalization ဖြစ်တော့ခဲ့တယ်ဒါမှမဟုတ်ရင်လည်းဒီ ID disable ဖြစ်တော့ခဲ့တယ်ပေါ့နော်အဲ့ပုံစံတွေမဖြစ်အောင်ဘယ်လို setup လုပ်ရမလဲဆိုမှနေစနစ်ကြမှန်ကန်ကျွန်တော်ပြောပြပေးမယ်အခုကျွန်တော်နောက်ပိုင်း update တွေမှာတော်တော်လေးဆိုးလာတဲ့အတွက်ကြောင့်အဲ့ဒီ update နဲ့ align လုပ်သွားမှရတာပေါ့နော်အိမ်တော့ဆိုလို့ရှိရင်ကျွန်တော် direct ဒီကနေ request review တင်တော့လို့ရှိရင်တခါတည်း approval ဖြစ်တော့ခဲ့တယ်အခုနောက်ပိုင်းကျတော့ဒီကနေ request review တင်တော့လို့ရှိရင်ကျွန်တော် page က permanently registered ဖြစ်သွားတဲ့အတွက်ကြောင့်အိမ်ဆုံးကျွန်တော် page ကိုတိကျလေးစစ်ဆေးရပါမယ်အဲ့ဒါဘယ်လိုစစ်ဆေးရမလဲဆိုကျွန်တော်တစ်ချက်မှာသူရဲ့ page home ကျွန်တော်တစ်ချက်သွားမယ်ပြီးလို့ရှိရင်ဒီ page မှာဆိုလို့ရှိရင်မှာ registered ဖြစ်တာ post အများကြီးရှိရပါတော့ကျွန်တော်တစ်ချက်နေသွားမယ်ဆိုလို့ရှိရင်တော့ခဏလေးဆက်မ routine ဖြစ်မယ်ဒီမှာဆိုရင်အများကြီးရှိရဒီ post နဲ့ပတ်သက်ပြီးအားလုံးဖြတ်ပြရမယ်ဒီ post နဲ့ဖြတ်ပြီးသွားမှတည်းအဲ့မှာကျွန်တော်ဒီကနေ့ဒီ request review တော့ပြီးတင်လို့ရမှာပေါ့နော်ကျွန်တော် page မှာဒီ post တွေဘယ်လိုဖြတ်မလဲဆိုတော့အရင်ဆုံးကျွန်တော်ဒီ page home လာ page home လာပြီးဆိုကျွန်တော်ဒီမှာဆိုရင် registered ထိတာ post ကိုကျွန်တော်တစ်ချက်ရှာလိုက်ပါမယ်ကျွန်တော်ဒီမှာတစ်ခုလောက်ပြပေးမှာပေါ့နော်နမူနာအနေနဲ့ okay ဒီမှာဆိုလို့ရှိရင် registered ဖြစ်တာမလားဒီလိုမျိုး registered ဖြစ်တာ post တွေဆိုရင်ကျွန်တော်ဒီကနေ့တစ်ချက်နေပြီးမှဒီကနေ delete your post ဆိုပြီးကျွန်တော်တစ်ချက်ဖြတ်ပြမှာပေါ့နော်။ဘာကြောင့် registered ဖြစ်ရလဲဆိုလို့ရှိရင်အခြား dynamic တင်ထားတဲ့ဓာတ်ပုံအခြား internet အခြား Facebook page အခြား Facebook မှာတင်ထားတဲ့ဓာတ်ပုံတွေကို download ဆွဲပြီး edit မလုပ်ဘဲနဲ့ကျွန်တော် page မှာတင်လို့ရှိရင်အဲ့လိုမျိုး registered ဖြစ်တော့ခဲ့တယ်။နောက်တစ်ခုကျတော့ကျွန်တော်တို့ဒီစာသားနဲ့ပတ်သက်ပြီးပေါ့နော်ကျွန်တော်တို့ဒီကိုယ်ပိုင်စာသားမဟုတ်ဘဲနဲ့အခြား page အခြား internet တစ်ခုမှာတင်ထားတဲ့စာသားတွေကျွန်တော်ဒီမျိုး copy ကူးလိုက်ပြီးကျွန်တော် page မှာတင်တယ်။ဒါမှမဟုတ်ရှင်လည်းကျွန်တော် page မှာတင်ထားပြီးသားစာသားတွေကျွန်တော်ကိုယ်တိုင်နောက်ထပ်တစ်ခေါက် post တင်တဲ့အခါဒီလို copy ကူးပြီးမှနောက်ထပ်တစ်ခေါက် post တင်တဲ့အခါမှာဒီဥစ္စာပြန် page လုပ်ပြီးတင်တော့တယ်အဲ့လိုမျိုးဆိုရင်လည်း reuse စာသားဖြစ်တော့ခင်မှာကျွန်တော် page ကဒီ registered ဖြစ်တော့ခဲ့တယ် boost university ဖြစ်တော့ခဲ့တယ်ပေါ့နော်နောက်တစ်ခုကျတော့ကျွန်တော်ဒီ branded နဲ့ပတ်သက်ပြီးရေးတဲ့အခါမှာကျွန်တော်ဒီ branded direct target ထားလို့မရဘူးနောက်တစ်ခုကျကျွန်တော်ဒီနိုင်ငံနဲ့ပတ်သက်ပြီးမြန်မာတို့ထိုင်လန်လို့ဆိုရင် direct ကျွန်တော်တို့ဒီမြန်မာထိုင်လန်ရေးပြီးတော့လို့မရအဲ့လိုရေးပြီးတော့ page အတွက်ရေးပြီးတော့ဘာမှတော့မဖြစ်ဘူးခင်ဗျာဒါပေမဲ့ကျွန်တော် boost လုပ်ပြီးသွားတဲ့အခါကျလို့ရှိရင်ကျွန်တော် page အတွက် error အများကြီးတက်တယ်ညသာအဖြစ် boost university ဖြစ်မှာမတိပဲ request ပြီးသွားပြီးတင်တဲ့အခါမှာ permanently registered ဖြစ်သွားခဲ့တာပေါ့ okay ဒီ option နဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော်ဒီ registered ဖြစ်တဲ့ option နဲ့ပတ်သက်အားလုံးဖြတ်ပြီးသွားခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာ request ပြီးတင်ဖို့တင်နေကျွန်တော်တခါတည်းဒီ video ကျွန်တော်တက်ဆက်လုပ်ပြီးကျွန်တော်ပြပြပေးမယ်လောလောဆယ်ကျွန်တော် video post လုပ်ပြီးသွားလိုက်ပါမယ်okay ကျွန်တော်ဒီ page မှာဆိုလို့ရှိရင်အခုနကတော့ registered ထိတာ post နဲ့ပတ်သက်ပြီးကျွန်တော်အားလုံးဖြတ်ပြီးသွားတဲ့အတွက်ကျွန်တော်ဒီ page ကိုကျွန်တော် request review တော့ပြီးတင်ပေးလိုက်ပါမယ်အဲ့တော့ကျွန်တော်သူရဲ့ page home ကိုတစ်ချက်သွားမယ်ပြီးလို့ရှိရင်လည်းအောက်ဆင်းလာမှာ boost university တစ်ချက်ထောက်မယ် page not allowed to advertise ဆိုလို့ရှိရင်တော့ဒါကြတော့ page ဘက်ကနေကြော်ညာပြီး page ခံရတဲ့အတွက်ကြောင့်မို့ CTT နေပြီးတော့လို့ရှိရင်ဒီနေရာထားရရောက်မယ်ဒီနေရာထားရရောက်ပြီးဆိုကျွန်တော်ဒီနေရာ request ပြီးတော့ပြီးတင်လိုက်ရတယ်ကျွန်တော်ပထမတစ်ခုကျွန်တော်ထပ်ပြောလိုက်အောင်မယ်ကျွန်တော်ဒီဥစ္စာဒီ registered ဖြစ်တဲ့ဥစ္စာပတ်သက်ပြီးအားလုံးဖြတ်ပြီးမှအားလုံး right ဖြစ်မှလည်း request ပြီးတင်ရမယ်ဒီ request ပြီးတင်တဲ့အခါမှာတော့ကျွန်တော် Facebook account ID တင်ထားရမယ်အဲ့တော့ကျွန်တော်တစ်ချက်ယူတော့ပြမယ် ID တင်ပြီးတဲ့ account မှာလည်းကျွန်တော်ဒီ request ပြီးတင်လိုက်ရတယ်တကယ်လို့ ID မတင်ရသေးအိမ်ဆုံး ID တင်ပါနော် okay ဒီမှာကျွန်တော် case မှာဆိုတော့အားလုံးအစိမ်းအပြမယ် green tick မှာပြထားတဲ့ ID တင်တော့ upload ဖြစ်ထားတဲ့အတွက်ကျွန်တော်ဒီဥစ္စာ request ပြီးတော့ပြီးတင်လိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာ request ပြီးကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီပုံစံပေါ်လိုက် get start တစ်ချက်နှိပ်တော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ I am not robot ကျွန်တော်တစ်ချက်ရွေးပြီးသွားရပါမယ်ပြီးလို့ရှိရင်ဒီမှာသူရွေးထားအောင်ဆိုကျွန်တော်တစ်ချက်နှုတ်သွားလိုက်မှာနော်okay ပြီးရင် continue ဆိုဆက်သွားမယ် okay ကျွန်တော်ဒီမှာ ID တင်ရမှာဒီ ID ကျတော့ကျွန်တော်ဒီ Facebook account မှာဘယ်ဥစ္စာနဲ့ ID တင်ထားလဲရေမောင်းနဲ့စတင်ထားလားမှတ်ပုံနဲ့တင်ထားလား passport နဲ့တင်ထားလား visa နဲ့တင်ထားလားအဲ့ဒီဥစ္စာနဲ့ပဲကျွန်တော်ဒီမှာလာမှာတင်ရပါမယ်ကျွန်တော် case မှာ passport စာနဲ့တင်ထားအဲ့ဒါကြောင့်ကျွန်တော် passport စာကိုပဲကျွန်တော်တစ်ချက်သွားယူလိုက်ပါမယ် okay ခဏဆောင်နော် okay ကျွန်တော် passport စာနဲ့တင်တဲ့အတွက်ကျွန်တော် continue ဆိုဆက်နေလိုက်ပါမယ်
Okay ဒီပုံစံအတိုင်းပြီးတော့ခဲ့ပြီဆိုလို့ရှိရင်နောက်တစ် step တစ်ခုကျွန်တော်ဒီမှာ I'm not sure which plus was by လို့ရှိရင်ကျွန်တော်တစ်ချက်ယူသမယ်ဒါကျတော့ကျွန်တော် rigidity ဖြစ်တာ post မှန်တယ်အားလုံးဖြတ်ပြီးသွားမှကျွန်တော်ဒီဥစ္စာတင်တော့တယ်တကယ်လို့ကျွန်တော်တို့ဘယ်ဥစ္စာနဲ့ rigidity တာကျွန်တော်တို့ကိုယ်တိုင်မသိဘူးဆိုလို့ရှိရင် and water ယူပြီးသွားလိုက်ရတယ်တချို့ဆိုရင်ဓာတ်ပုံမှာထိတဲ့ဥစ္စာရှိရစာသားမှာထိတဲ့ဥစ္စာရှိရစကလုံးမှာထိတဲ့ဥစ္စာရှိရအဲ့ဒါကြောင့်မို့ကျွန်တော်တို့ဒီဥစ္စာလေးကျွန်တော်တစ်ချက်ယူပြီးသွားရမယ်တချို့ချက်ရှိရဒီဗီဒီယိုမှာဒီဘယ်လို and active စကလုံးဘာညာပြောလို့ရှိရင်တော့ထိတဲ့အတွက်ကြောင့်ရှိတဲ့အတွက်ကြောင့်မို့ကျွန်တော် and water ယူပြီးသွားမယ်ကျွန်တော် case မှာဓာတ်ပုံကြောင့်ထိတယ်အဲ့ဓာတ်ပုံပတ်အားလုံးဖြတ်ပြီးသွားတဲ့အတွက်ကြောင့်မို့ I'm not sure which place was by လို့ရှိရင်ကျွန်တော်တစ်ချက်ယူပြီးမှ send ဆိုစာပို့လိုက်ပါမယ်Okay ဒီလိုပို့လိုက်စီကျွန်တော်မသုံးခုစလုံးကိုကျွန်တော်အားလုံးက review complete ဖြစ်တော့ခဲ့ပြီဆို close ဆိုပြီးနေလို့ရှိရင်တဲ့ဥစား24နိုင် hour 48နိုင်အခုချိန်မှာဒီ Facebook team ဖက်က auto system နဲ့တွားတဲ့အတွက်ကြောင့်မို့နည်းနည်းကြာတယ်တစ်ပတ်လောက်ကြာတာပေါ့နော် Okay ကျွန်တော်အစမှာဒီအားလုံး upload ဖြစ်တော့ခဲ့ပြီ boost post ဖြစ်တော့ခဲ့ပြီဆိုကျွန်တော် channel မှာကျွန်တော် screenshot လေးတွဲပြီးလုပ်ပြီးကျွန်တော်တင်ပြီးတော့မှဖြစ်ပါတယ်တကယ်လို့လူချင်းမျိုး page မှာဖြစ်စေ account မှာဖြစ်စေ error တစ်ခုကြုံတွေ့လာခင်ကျွန်တော်ဒီ upload ပိုင်ပါနာမှာတစ်စင်ကျွန်တော် contact လုပ်ပြီးမြင်မြင်မှုနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်